ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်နန့်ခမ်းမြို့မှာတပ်မတော်နယ် TNNA တို့တိုက်ပွဲဖြစ်ပွားခဲ့မှုကြောင့်အိုးအိမ်တွေရဲ့ဆုံးခွာပြီးစစ်ဘေးရှောင်သူတထောင်ဝန်းကျင်ရှိလာပြီးအရက်သား9ဦးကျော်သေဆုံးခဲ့ပြီးနေအိမ်များမီးလောင်ဆုံးရှုံးခဲ့ပြီးတာသနီကအဆောက်အဦနဲ့အိုးအိမ်များထိခိုက်ပျက်စီးခဲ့ကြောင်းဒေသခံများထံကသိရပါသည်အခုနန့်ခမ်းမှာအိုးအိမ်တွေဆုံးခွာပြီးတရုတ်ဘက်ပြေးတဲ့သူကပြေးတယ်မန်ဝန်ကြီးကနေဗမော်ဘက်ကိုပြေးတဲ့သူကပြေးမူဆယ်မြို့ကိုပြေးတဲ့သူကပြေးပေါ့မနေ့ညကစာရေးတံရက်ွက်နေပောက်တိုက်ရက်ွက်ကြားကဗရမားခမ်းမတစ်ခုမိလောင်နေတမန်နေကတာယာကုံဘက်မှာနေအိမ်သုံးလုံးလက်လက်ကြီးကြားလို့လောင်တာလို့ပြောတယ်ဘယ်ဘက်ကပြစ်လဲဆိုတာမသိဘူးတသနီကအဆောက်အဦတွေလည်းပြစ်ခတ်မှုကြောင့်ပျက်စီးခဲ့တယ်အိုးအိမ်တွေလည်းပြစ်ခတ်မှုကြောင့်ပျက်စီးနေရလို့စာရေးတံရက်ွက်နေတူက11 Media တို့ပြောကြပါတယ်နန့်ခမ်းမြို့မှာနိုဝင်ဘာလ1ရက်နေ့မှာစတင်က TNNA အဖွဲ့ကစတင်ဝင်ရောက်တိုက်ခိုက်လာပြီးနိုဝင်ဘာလ3ရက်နေ့မနက်9နာရီဝန်းကျင်မှာနန့်ခမ်းမန်ဝန်းကြီးကျွတရာမှာရှိတဲ့ရဲကင်းတဲ့တပ်စခန်းကိုတိုက်ခိုက်ခဲ့ကနိုဝင်ဘာလ5ရက်နေ့မှာမြို့ထဲသို့ဝင်ရောက်လာရမှတိုက်ပွဲကြီးတိုက်ပွဲငယ်များစတင်ဖြစ်ပွားခဲ့ပါတယ်နိုဝင်ဘာလ5ရက်မနက်ပိုင်းမြို့လယ်မှာတပ်မတော်နဲ့ TNNA တို့ပြစ်ခတ်မှုဖြစ်ပွားမှုအပြီး TNNA ကတရားရုံ yes ခန့်နဲ့ထွေထွေအုံယုံတို့ကိုတိုက်ခိုက်ခဲ့ကနိုဝင်ဘာလ9ရက်နေ့မှာစစ်ရေးမြင့်တင်ခဲ့ပေမဲ့လည်းစခန်းသစ်ကုန်းရှိတပ်မတော်သားများနဲ့တိုက်ပွဲများဆက်လက်ဖြစ်ပွားနေခြင်းတို့ကြောင့်အိုးအိမ်ထိခိုက်ပျက်စီးမှုများဆက်လက်ရှိနေကြောင်းသိရပြီးစစ်ပွဲကြောင့်ရဲသားပြည်သူများထိခိုက်ဒေဆုံးမှုများရှိကြောင်းသိရပါသည်နန့်ခမ်းမြို့မှာကလေး2ဦးဖုန်ကြီး2ဦးနဲ့အမျိုးသမီး2ဦးတို့လက်နက်ကြီးကြောင့်အခင်းဖြစ်နေရာမှတင်းတည်ဆုံခဲ့တယ်။အမျိုးသမီး2ဦးကခြေထောက်တွေပြက်ခဲ့တယ်။ကလေး2ဦးကဘယ်ဘက်လက်တစ်ဖက်ပြက်သွားတယ်။သူတို့ကတော့တရုတ်ဘက်ကရွှေလီစေယုံကိုပို့ဆောင်ကူတာထားတယ်။ကျန်တဲ့ထိခိုက်ဒဏ်ရာရတဲ့သူတွေရှိသေးတယ်။အခုကစစ်ပွဲတွေဖြစ်နေတော့အကူအညီကိုချက်ချင်းပေးနိုင်မှုခက်ခဲပါတယ်လို့နန့်ခမ်းမြို့ရှိပရာဟိတလုံးနေသူ2ဦးကပြောကြားပါတယ်။နန့်ခမ်း၊ဆယ်လန်း၊ကျင်စန်းကျော်၊ပန်းဆိုင်၊ဂျူကုံမုံဘောစတဲ့ဒေသများမှမူဆယ်မျိုးတို့အိုးအိမ်ဆုံးကွာဆစ်ပေးရှောင်လာကြတဲ့အရက်သားပြည်သူ1900ဝန်းကျင်တို့ဟာမူဆယ်မျိုးနယ်တွင်းမှာရှိတဲ့ဖုန်ကြီးကျောင်းဆွေမျိုးတို့ရဲ့နေအိမ်များမှာလာရောက်ခလုံးလျက်ရှိပြီးဆစ်ပေးရှောင်များအတွက်အကူအညီများလိုအပ်လျက်ရှိကြောင်းမူဆယ်မျိုးရှိဆစ်ပေးရှောင်များကိုအကူအညီပေးနေတဲ့ပရာဟိတလူမှုရေးအသင်းအဖွဲ့များထံကသိရပါဗျာ။